ငင်းချင်းဆိုင်ရဲ့စီသူတွေကိုဝေဖန်တာတွေရှိနေပေမဲ့တကယ်စပေးတန်ခံရတဲ့ဒေတာတွေကတော့ထောက်ခံကြိုးဆိုကြတယ်လို့ဆိုင်ရဲ့စီသူတွေကပြောပါတယ်။ရန်တိုင်းဇော်ဝင်းပိပုထားပါတယ်။ဒီနေ့ပြည်ရင်းစစ်ချုပ်နှိမ်မှုကြီးရွယ်ချက်တွေနဲ့စိုက်ကဲစီးဖို့စီစဉ်သူတွေကိုခီးစဉ်စတင်ကြတဲ့ကဝေဖန်တန်တွေရှိနေတာပါ။ငင်းချင်းစိုက်ကဲစီးသူတွေကတော့ဝေဖန်နေတာပဲရှိပေမဲ့လည်းငင်းချ
ตัวนี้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 
သူတို့နားလဲရုပ်ကြည့်ကြမိုင်1500ရှည်တဲ့ငញ្ញိုင်းဆိုင်ကယ်စီးတဲ့လှုပ်ရှားမှုကိုပြီးခဲ့တဲ့မတ်လ29ရက်နေ့ကစတင်ခဲ့တာဖြစ်ပြီးတော့ဧပြီလ6ရက်နေ့မနက်ပိုင်းမှာအဆုံးသတ်ခဲ့တာပါဒီခရီးစဉ်ကမြန်မာနိုင်ငံတွင်းကမြို့ပေါင်း50ကျော်ကိုလှည့်လည်စီးနေတာဖြစ်ပြီးတော့တိုက်ပွဲဖြစ်ပွားနေတဲ့ဒေသတွေကိုလည်းရောက်ခဲ့တယ်လို့ဆိုပါတယ်ဒီခရီးစဉ်မှာအမျိုးသမီးဆိုင်ကယ်မောင်းသူတွေလည်းပါဝင်ပါတယ်ဒီ level တစ်ခုမှာဆိုလို့ရှိရင်ဒီ trailer တွေကလည်းရှင်ကြီးတိုက်နေကြပြီးတော့တစ်ခါမှာဆိုလို့ရှိရင်ဒီစီးရတာတွေကိုဒီဆိုင်ကောင်ကတော့ဒီအသိဉာဏ်တွေတင်ပြတယ်တန်းကြောင်းတွေလည်းဆိုပြန်ထွက်သွားကြရရှိပါတယ်ဟိုလည်းရောက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီ level ကပြုဆုံးနေကျွန်တော်တို့ဒီရပ်တော်ရတာဖြစ်ပေါ်နေတဲ့ကျွန်တော်တို့ရှိရဲစကားရီပေါ်လာတာလည်းစပြေတာလည်းလုပ်နေကျွန်တော်ပြန်တမ်းရဲတွေ့ရှိရတာလည်းရှိပါတယ်ငញ្ញိုင်းလှူရှားမှုတွေဖြစ်တခြားလှူရှားမှုတွေကိုလည်းထပ်မံလှုပ်ဆောင်သွားဖို့ရှိတယ်လို့လည်းဆိုပါတယ်။မိုင်1500ခီးစဉ်ကတော့ရန်ကုန်တိုင်းပဲခူးအရှိအနောက်ကရင်နီပြည်ရှမ်းပြည်နယ်တောင်မြောက်မန္တလေးတိုင်းမကွေးတိုင်းစတဲ့ဒေသတွေကိုဖြတ်သန်းခဲ့တာပါ။ကျွန်တော်ဇနိုင်ဇော်ဝင်းပါ။